Okay, Cheru tinggi ni memang sangat yang, no? Jangan keliru. Okay. Abi Cheru in, ingat ni lah, beti pi gua le suro. Amiau di, no? Amiau dari. Perasaan ni amiau dari cawan ni, lo, yoga le, no? Perasaan ni amiau dari cawan ni, yoga le. Abi, yang dah salah ulat. Cepat ubah ni. Send wifi kerja. Send wifi saya. Bangun yang sah, alam bah. No. Send wifi working with pressure mentally sudah hal. No. Page 72. Abi tu, no. Mau one two three, no one two three four, one two three four tiga lor. Kenal ni di cewek pita lah, faham tak? Sudah, nyawa dah sah lah. No, kalau no one two three four, ayam si de, aku gua tu aja lah jalan, no. Dua leh dua leh sah, cewek tiga mebiar lor, cewek mebiar lor. Nampak kan ni dua leh cewek tu tu aja yang, tu tu senarai yang, no. Dua ye ne. Abi, asal nama fajir me. Ini juga hockey sport, hockey buat aku mah. One man three player are English. English tak one man three. English player one man three sih deh. Nada tu one man four player are Scottish. Scottish tak one man four sih deh. Abi, no Scottish player one man four sih deh. And the rest are we le. Jangan lah le we lah ni tadi cik deh deh. Rasu ini deh. Professional sport are we deh. We lah ni tadi sih gu deh. No, eh, ini dok panggil ni, popia bah, lupa tahu lah. No, tapi no, panggil ni popia bah so, tapi ceru, ada di kunci ya, no. Kalau di player along, ceru, wan lupa lah. No, player along, wan tahu esok lah jadi. Eh, ini ka, tomong dapunga English player, cede, lirong dapunga Scottish player, cede so, jana lah, wilan ni tadi, cede. Tapi no, solo ada sih balu le. Jom ya bang, cek. One by four, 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 one by
ပုံစံပဲပုံစံကလေးကတော့အမကအဲ English player ကို 30% လို့ထားလိုက်နော်ဟုတ်ပြီနော်အဲ့ဒီပုံစံပဲ English UK Hockey Squad 30% of player are English 25% of player are Scottish and the rest are we အဲ့ဒါရင် what percentage of the squad are we လို့အဲ့လိုမျိုးလာပြောမယ်ဆိုရင်ဘယ်လိုရှာကြမလဲ100တရားနဲ့ပြောပါfraction เนี่ยนี่ก็ดิเฉย percentage ลงไปเลยเอ๊ะไอ้ percentage นักโคป้องพี่แล้วตะยะๆไกลๆลงหรอเอาดิเนาะหอบพี่เนาะเจอรู้สอบเนี่ยบอกแค่แหละ percentage เนี่ย fraction เนี่ย decimal เนี่ยอารมณ์อูตูๆโหลบอกท่าล่ะเนาะหอบพี่เนาะอ่ะสรุปจ้ะเนาะ percentage โหกระนั้นอนเนี่ย1ရှိတယ်ဆိုရင် percentage อนเนี่ย100%ရှိတယ်เนาะหอบพี่เนาะอ่ะสรุปจ้ะ player อารมณ์โหเจอว่า100%โหดูပြီးတော့จ้ะတော့ English player ရယ် Scottish player ရယ် percentage နှစ်ခုကိုပေါင်းပြီးတော့จ้ะတော့တရားတွေကနှုတ်လိုက်တယ်ဆိုရင် wave player တွေရပါမှာဟုတ်ပြီเนาะ wave player ရပါမယ်အဲ့ဆိုရင်ပြတ်ကြည့်ကြပါအောင်ရတယ်နော်ကျန်တဲ့ကလေးတွေလည်းရတယ်နော်ဟုတ်မရရင်ပြောချက်ပြောတစ်ချက်အပေါ်ဒီ white book ပေါ်မှာတွက်ပြမယ
ချေပြင်ပါရမှာပို့ပြရမှာလားအိမ်မှာမပို့နဲ့တချို့အဖြေပဲတက်ကြည့်အောင်နော우리야라피챘네เนาะ number 5 number 5ကလွယ်လဲလွယ်လဲဆိုတော့ကြတော့ဘယ်လောက်ရလဲဆိုတော့เนาะ fraction of the spread are we ဖြစ်တာဘယ်လောက် fraction ဖြစ်မလဲဆိုတော့ pi by 2ရကြလားမသိဘူးเนาะ pi by 2ဟုတ်ရပါတယ်ဟုတ်ပြီအဲ့ဆိုနောက်တစ်ခုကြည့်အောင် number 6 number 6ကြည့်မယ် in a packet of biscuit biscuit ထုတ်တထုတ်ထဲမှာ 2.5 are chocolate chocolate က 2.5 เนาะ 1/6 are shortbread and the rest are coconut เนาะ 1/6 ค่ะ shortbread ဖြစ်ပြီးတော့ကြာ the rest are coconut ကျန်တာက coconut ဖြစ်တယ်ဆိုရင် now what fraction of the biscuit in the packet are coconut ဘယ်အပိုင်းဘယ်လောက် coconut တွေဖြစ်မလဲကဒါခုနကလုံးကလိုပဲပေါ့ဟုတ်တယ်မလားဆိုရင်ဘာလုပ်မလဲ1နေကနေပြီးတော့ခုနကလုံးက chocolate ရဲ့ shortbread ရဲ့အပိုင်းကိတစ်ခုပေါင်းပြီးတော့လှုပ်လိုက်ရင်ရပါလိုက်မယ်เนาะဟုတ်ပြီနော်ဟုတ်ပြီတွက်ကြည့်ရအောင်
अभी यहाँ से नमस्तेस अकेले टाइजी आ आलू भी जावे थे ना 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 लोले लोले से रहा अभी सो रहा नमस्तेस आप लाओ याम ले सो तटी माय तटी क्या नाम है या बाले टीचर अभी यहाँ से रहा जरा सेवेन सेवेन एच लीजिए आओ जरा सेवेन उनका हुर्कान वाला तो रोशन यार आवे ना जी मैं इन्हें सिनेमा रे में थ्री वन फाइव डॉट थ्री पे वो चीज द फ्रेंड आचर रहे ने तो मुंगा क्लीरी चिते ना आप तो मुंगा क्लीरी चिते ऐ क्लीरी थे काम थ्री वन फोर चरण आगे रे ना ऐ क्लीरी थे काम ले मुंगा तो काम इन क्लीरी चिचारे सो वो प्रेशन ऑफ द थ्री पे वो चीज द फ्रेंड आगे रे ना के अपाइंट बलाव लाव ยุคเช่นจีจ่าเลยบ่เนาะยุคเช่นจีเนี่ยแกฤดีเนี่ยอปายปลาหลอกขึ้นมาเลยนะแล้วตะคั่วจ้ะเรายุคเช่นจีเนี่ยแท้มาเนี่ยบวายนี่ดีเนี่ยปายเก็งเนี่ยส่วนเนี่ยบลาอปายเก็งขึ้นมาเลยหมดนี้ถ้าเราหอบพี่อ่ะสรเอาที่เอาเดี๋ยวทางนี้ก็คงไม่เสร็จเต็มแล้วมาแล้วหมดนี้ถ้าเราทางนี้ก็คงไม่เสร็จเต็มแล้วมาแล้วเนาะหอบพี่เนาะไอ้ดูอารมณ์แน่มามาเนาะ 3x5ถ้า3x5ဒီအပိုင်းကဒီပါပါเนาะ3x5ကဘာတွေလဲဆိုတော့ဆောချရင်နေเนาะချရင်နေဒီကကလေးတွေဖြစ်ကြတယ်เนาะအဲ့ဆိုရင်ဒီဘက်ကကလေးစဉ်းစားလို့ဒီပဲအဲ့ဆိုလူကြီးအကြောင်းတော့မစဉ်းစားတော့ဘာလို့လဲဆိုတော့လူကြီးအကြောင်းကိုဘေးမထားတဲ့အတွက်ကြောင့်เนาะဟုတ်ပြီเนาะအဲ့ဆိုရင်ဒါကလေးတွေအကြောင်းကိုပဲစဉ်းစားကြည့်မယ် 3x5ကကလေးတွေအဲ့ဒီ3x5ခဲကမှာတခါဒီအားလုံးတွေကပေါ့ဒါကလေးအားလုံးတခါကလေးအားလုံးကိုရှင်းတော့ဘာလို့ထားမလဲဆိုဝန်လို့ထားလိုက်တယ်အဲ့တော့နည်းနည်းမေးကြည့်အောင်မယ်နည်းနည်းမြင်အောင်ပါအောင်လို့ဒီရုပ်ရှင်ကြည့်တဲ့ဒီအားလုံးကိုရှင်းတော့ဝန်လို့ထားမယ်ဒါပမာဆုံးเนาะဟုတ်ပြီเนาะဆိုတော့ 3x5ကမင်းကလေးတွေဖြစ်ကြတယ်ဆိုရင်ယောက်ျားလေးကလေးအားလုံးကိုဝမ်းလို့ပြန်ယူလိုက်တဲ့ဆိုတော့နော်ဟုတ်ပြီနော်ကလေးအားလုံးနဲ့ကမှ 3x5ဖြစ်သွားမှာလေဒီအော်အားလုံးပေါ့မှာမကြည့်တော့မိလားအဲ့ဆိုကလေးအားလုံးကမောင်းရှိလဲဆိုတော့ကြတော့ဒါကလေးအားလုံးတော့ရုပ်ယောက်ျားလေးရောမိန်းကလေးရောအပေါ့နော်အဲ့ဒါရေဒါရေကိုညှောက်ရမှာလဲဆိုတော့ရဲရေကိုညှောက်ရမှာမှတ်တာနော်ဟုတ်ပြီနော်ရဲရေ2x20
Anh ấy đàn em nhỏ đấy. 3 by 4 yeah. 3 by 5 yeah. Nhau lại gặp nhau gặp lại. 9 by 20. Nãy mày chuẩn đi. Ok, nãy mày chuẩn đi. Nó không bị nó. Anh nhau ra đây thì lùng bệnh tên nâu nó. Ra đây thì là nó. Rồi nó ra đây sẽ nãy mày chuẩn đi. Đó là sự gì? Nên cái lưu phát triển đi. Nãy mày chuẩn đi. Là dấu chuyện gì là lưu á lưu ngay mà sao. Ở bộ ngân xe bộng đi. Bố hồng đi. Nên cái lý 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 lý. Ở bên nói cái lý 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 mà lý lý lý. Nó. Ở sự gì? Giao giá lý. Giao giá lý sử dụng. Nó kết toàn lý. Giao giá lý của lưu trên lý sử dụng. Nó thế là ở đây. Nó. Thế là pressure thì nãy nãy trang tích sử dụng ra bảo đi. Nào dù giao giá lý của lưu trên lý sử dụng. Giao giá lý ở bàn kia. Nó yếu chuyện chỉ để giao giá lý thì. Giá gà. Cái lý á lưu ngay mà sử dụng. Nó chỉ để sử dụng mà chú sĩ đấy. Cái lý á lưu à. Yếu chuyện chỉ để lưu á lưu ngay mà. Nó bài sử dụng. 3 by 5 sử dụng. Cái lý á lưu ngay mà. Nó bài sử dụng. 3 by 5 sử dụng. Cái lý á lưu ngay mà. Nó bài sử dụng. Lưu chuyện chỉ để lưu á lưu ngay mà sử dụng. Mình cái lý á. A chú a bàn kê thì nó sẽ bông bông yên phù hộ chị đấy. Nó mình cái lý a chú thì đào cha lý nó lý nghe nghe lý đi đào cha lý đi a chú thì nó đi 3 by 20 số nó sẽ bông bông yên tổng bông chị đấy. Chá mẹ nó ok nó ok nó ra sửa rồi đó number number 7 nó number 7 5 do you mean the pressure of the people which is the plan so me ဟိုလေးပဲထုတ်လိုက်ရုံပေါ့เนาะအဖြေထုတ်လိုက်ရုံပဲ9 by 20 of the people which is the plan are there လို့ထုတ်လိုက်เนาะအဖြေထုတ်လိုက်နံပါတ် B ဆိုရင်လဲအဲ 3 by 20 of the people which is the plan are fine ဆိုပြီးတော့အဖြေထုတ်လိုက်เนาะအဲ့ဒီအဖြေထုတ်လုပ်ပြီးလောက်ပြီနော်ဖြေထုတ်ပြီးပြီဆိုရင်ကျွန်တော်နံပါတ် H ကြည့်အောင်နံပါတ် H ကိုဒီချင်ရှင်းပြမယ်ဂျန်နာဖော့ကိုတွက်ကြည့်နော်ဆက်ပြီးတော့စဉ်းစားကြည့်အရင်ဆုံးရှင်းပြမယ် at a cricket match 4 by 9 of the supporters are supporting at the home team เนี่ยနော် home team ကိုအားပေးတာကတဲ့ supporter တွေကပေါ့နော် home team ကိုအားပေးတာက4 by 9 ਨੇ the rest are supporting the away team เนี่ย away team ကိုအားပေးတာဂျန်နာ away team ကိုအားပေးတာတဲ့ကဲဟုတ်ပြီအဲ့ဒါဆိုဒီလိုမျိုးစာကဲလေးနဲ့ဆွဲပြီးတော့ကြာတော့先记啊哈。你 cricket match 的库嘛是赢哈。Away team 呢 home team 咯，哈，个 home team 我阿飞的，哈，萨布达噶，不老记得是不？
不忘不念，你忘记爱的，不管哪是爱的，叫他的。他说：“我有这个阿贝拉，我记得嘛。”拜拜奶。好的，拜拜奶。喏，我忘不忘不念，我忘的，我有这个阿贝拉的，我给说他几啊？$3.5。The awaiting a gown, going a don't go mad at Sapuda and me, then, no, but it is a less of me, Pitta, no, awaiting a DDD, Naga, oh, my own, waiting wood, a guy of me, my own. You're a no, hobby, no, any awaiting a gun, if you are a go going and I won't up, go going and I won't up, waiting wood, I'll be there. Hey, there come, ma, no, 3.5 got it, 3.5, that's me.阿公公公，那后边呢？阿公公也公公啊，把你撇下来，说了他咯。哎，美丽撇下来，喏，后边美丽撇的，底下这窟窿嘛嘛，把这来给他拍拍呢，喏，后边喏拍拍呢，说了，最慢拍个美丽撇的，所以最慢所以不要撇到哪里。2.5。好的，2.5，喏，最慢个他咯，2.5。Yang mana filmnya dua empat. So, saya sini what fresh in all all sabuda sabuda along dega fresh in blau fresh in tim leh ambi yang sabudi tak wedi wedi ho api leh tega leh bi ye fresh in ah blau tim leh sabuda along tu tak along koma tu yang. Saya sini mana leh mana ni awak leh bi ye fresh in bi lah so. Hello.5.9 and 3.5.好的5.9 and 3.5 要的素颜喏，米也 fresh， 沙布达阿龙那个里边米也 fresh， 压过来喏，本来本来白，底本来蓬蓬也本来蓬啊，米里吃长米里米啦，喏 ，waiting 我阿皮达，然后那边皮子没，阿什么？那边皮啊 ，what fresh 喏 ，all the 沙布达阿皮米，嗯，沙布里的 waiting 呢 ，waiting 我阿皮的这个嘞，有的皮米个喏，皮米沙布达也 fresh 啊，不好听嘞的喏。2.5 and 2.5
အဲ့ဒီအားလုံးပြီးရင်နော်ဇေရိုအနောက်ယူနစ်လေးကိုသွားရအောင်အနောက်ယူနစ်ကြည့်အောင်မပြီးရင်ပြောနော်ညမ်းနေတယ်ဆိုရင်ပြော အပြီးကြည့်အောင်နော်အနောက်ယူနစ် နံပါတ် 1 ကနေတိကျနည်းနည်းဟိုရှင်းပြသွားလိုက်မယ်နော်ဟိုစောင့်တော့အတွက်ခိုင်းမနေတော့ဘူးချိန်ကြားနေမှာဆိုလို့နံပါတ် 1 ကြည့်အောင် Right expression in this similar form. Similar form. Yang pi ba lu biao la. Similar form so la. Chi lu ya ga mia a long chi. No, nao song chi lu mia de thi chan ge lu biao la. So wa lu number A 550 so yin 5 ne chi lai de, no. Chi lai de nao ya la so 1.3 so bi ya de bo, no. A kong long wo a yi gong san pa ya me. Da me no, a la ga similar form. Now number 2 ji me. Number 2 so yin write the expression 84.108 in its lower pan and lower stand or similar form lo so la du du we no now song kong san now song che lo ya da mya a lo che lai ke che pi lo ja lo show how you check your answer le check your answer so a phi ko bian pi lo type be de no a phi ko bian pi lo check lo be lo byo la a phi blo check lo be ya me so lo ja lo che lo check lo da ga inverse operation ne be a myan check lo da no ho bi no ho bi a ri ma ji ya 84.108 so yin ဘာနဲ့ခြေလို့ရလဲဆိုရင်7နဲ့ခြေကြည့်ပါဟုတ်ပြီနော်7နှစ်9လီ84လေး7အပေါ်က7ရမယ်နော်နောက်တစ်ခုကကြတော့187ကကြတော့7နှစ်9လီ108နော်ဟုတ်ပြီနော်အဲ့ဆိုရင်7မိုင်9ဆိုပြီးရမယ်ဆိုတော့အဲ့တော့ဘာနဲ့လုတ်တာလဲဆိုတော့ပိုင်းဝေရောပိုင်းခြေရောကိုချက်7နှစ်နဲ့စားလိုက်နော်7နှစ်နဲ့စားလိုက်တော့ကြတော့7မိုင်9ဆိုပြီးရတယ်အဲ့ဆိုချက်ပြန်လုတ်မယ်ဆိုရင် 7/9ကိုချက်ပြန်လုပ်မယ်ဆိုရင်ဘာပြန်လုပ်မလဲဆိုတော့ဒါရလာတဲ့အဖြေကိုမြှောက်လိုက်တယ်ဆိုရင်ဘာဖြစ်သွားမှာလဲအဲ့ဒီ 84.108ဆိုရင်ဒါချက်ပြီးသွားတာပေါ့ဟုတ်ပြီနော်အဲ့လိုမျိုးလေးပြန်လုပ်ပါဒါမှမဟုတ်နံပါတ် 2 now number 3 ဆက်ကြည့်ရအောင်ဒါပဲနော်ဟုတ်ပြန်ပါတယ် Hobby. Number 3 ji yao. Work out this addition and subtraction and add lo kind of subtraction lo kind of write each answer in a similar form and a mix number when appropriate show all the step in your work key the step along with what you are doing no a key name may be in a loop you are no okay a yala the a key wo similar form thi jang no jang bi jang lo ya yin jang bo no dha ma mho bu so yin le mix number ဖြစ်ပြောင်းပေးလို့ပြောတာเนาะ miss number ဖြစ်ပြောင်းပေးခါလေးကြာရင် improper fraction ကြီးရတယ် improper fraction ဆိုရင် miss number ဖြစ်ပြောင်းပေးဆိုပါလို့အဲ့ဒီမှာ number a ဆိုရင် 1/4 နဲ့ 3/8 နဲ့ပေးထားတယ်ဘိုင်းခြေတူအောင်လုပ်ပေါ့ဟုတ်တယ်မှာအဘိုင်းခြေကြီးပေါင်းပေါင်းလုပ်လို့ဘိုင်းခြေတူအောင်လုပ်ပြီးတော့နောက်ဆုံးကြတော့အရှင်းဆုံးပုံစံကြီးရှင်းနိုင်ရင် number 3 ပြီးသွားလိုက်ဒါမှမဟုတ်နောက် number 4 ကြည့်အောင် number 4 က 0 ဟိုတနေ့တော့ကတွက်ခဲတဲ့ ကိုပိတ်စရီဝေးတာလေဟုတ်တယ်မလားပိတ်စရီရှဲလုပ်တဲ့ဟာပုံစံမျိုးလို့တသားကြောင်းနှစ်ချောင်းဖြတ်တာလို့အဲ့လိုမျိုးเนาะအဲ့ဒီတသားကြောင်းနှစ်ချောင်းပေါင်းတာလို့အဲ့ဒီပုံစံလေးပဲဟိုဟာ exercise 7.2ကနံပါတ် 5 နဲ့ 6 နဲ့ပုံစံတူတယ်เนาะ 5 6 နဲ့အခု energy နဲ့က 4 နဲ့တူတယ်ကြည့်ရအောင်အဲ 5 feet is a 5 meter length or wide 5 meter length ရှိတယ် 5 5 meter length ရှိတယ် 5 5 feet လောက်ချောင်းရှိတယ် he got up ဖြတ်လိုက်တယ် 2 feet or
2.5 meter long. How long is the bike, yeah, piece of bike that that guy has left? Guy ma lao lao jiam le de. Lao lao jiam ma jiam ti jian de suyin fa lou le. Show how to check your answer is for red. Okay, my mom will check the way we are. Blue long, let's check the way. Don't go long, Paulan. Okay. Happy Yamale. 5 meter. Okay, 5 meter. So that check B Dorabe. Yamano, have you know? Have you ever seen number 4 B Dorabe? So that are number 2 near Pune, Pudalaya. Number 2 year, 4 year, check look kind of happy.
ပြီးရင် reaction လေးပြပေးနော်အဖြေလေးတက်ကြအောင်နော်နံပါတ်2ကြည့်အောင်နံပါတ်2ကတော့ခုနကဒီချဲတွက်ပြလိုက်တယ်7 by 9ရတယ်နော်7 by 9ပြန်ပြီးတော့ကျတော့အဲပြန်ချက်ပြင်လဲ84 by 108ဆိုပြီးတော့ကြားလိုက်မယ်ဆိုတော့နံပါတ်4နံပါတ်4နံပါတ် A ကဘယ်လောက်ရမလဲဆိုတော့ကျတော့သူကြံတဲ့အပိုင်းနော်ကြံတဲ့အပိုင်းကဘယ်လောက်ရမလဲ17 by 20ရလိုက်တယ်ရလားဟုတ်ပါရှင်။ဒါနဲ့ဟောပြီးတော့1 7 by 20ပြီးတော့ကျွန်မချက်ပြန်လို့လဲခုနက3ခုစလုံးပြန်ပေါင်းရင် 5 meter ရတယ်။အဲ့ဒါဆိုရင်တော့အပြည့်ပြန်သွားပြီ။ရမယ်နော်။အပြည့်အဲ့ဒါဆိုတော့နံပါတ် 5 ဆက်ကြည့်အောင်။နံပါတ် 5 လေးကိုကြည့်အောင်။နံပါတ် 5 ကကျတော့ work out this multiplication နဲ့မြောက်ခိုင်းထားတာနော်။ဟောပြီးနော်မြောက်ခိုင်းထားတယ်။ 3 by 5နဲ့ 15 နဲ့မြောက်တယ်။ဟောပြီး cancel လေးလုပ်ပြီးမှမြောက်ပါနော်။ဟောပြီးနော်။မြောက်ပြီးအစားရည်ဆိုရင် cancel လုပ်ပြီးမှမြောက်ပါစားပါနော်။နောက်နံပါတ် 7 ကြည့်မယ်။ဆိုတော့နံပါတ် 5 ကအားလုံးမြောက်မယ်။ cancel လုပ်ပြီးမှမြောက်မယ်။ 7 ကကျတော့ work out this division နဲ့စားခိုင်းထားတာနော်။စားပါဆိုတော့ကျတော့ဟောပြီးအဲ့ဒါအဲ့ဒီမှာဆိုရင် 12 by 12 by 4 by 5 12 divided by 4 by 5ကိုပြောထားတယ်ဆိုတော့စားထားတယ်เนาะစားထားတယ်ဆိုတော့ကြတော့အစားကိုအမြောက်ပြောင်းနေရင်နောက်ကိန်းပြောင်းမြန်လာအဲ့တစ်ချက်သေးပဲကျန်တော့အမြောက်နေအခုကိုပဲเนาะဟုတ်ပြီเนาะနောက်ကိန်းပြောင်းမြန်လာလိုက်တော့ကြတော့12 into 5 by 4ဆိုတော့ဖြစ်သွားလိုက်တယ်ဆိုတော့ cancel လုပ်ပြီးမှညောင်းမယ်အားလုံးကိုအဲ့လိုမျိုးအတိုင်းပဲတွက်မယ်ဟုတ်ပြီเนาะနံပါတ် B B ဆိုရင် 21 into 7 by 6ဖြစ်သွားလိုက်တယ်အစားကိုအမြောက်ပြောင်းတယ်เนาะဟုတ်ပြီเนาะ 7 by 6 cancel လုပ်ပြီးမှမြောက်မယ် C 25 into 5 by 2ဆိုတဲ့ပုံစံဖြစ်သွားတယ်
ရမယ်နော်ဟုတ်ပြီနော် cancel လုပ်လို့ရရင် cancel လုပ် cancel လုပ်လို့မရဘူးဆိုရင်တော့ပျောက်ပြီမှာအဲ improper ဖြစ်တယ်ဆိုရင်လည်း mix နိုင်မှာပြောင်းလိုက်ပါရမယ်နော်ဟုတ်ပြီနော်ဟုတ်ပြီအဲ့ဆို saving ပြီးပြီဆိုရင် h ကတော့မဟိုမပြောတော့ဘူးနော်စံဝဲရောက်ရင်လည်းအဲ့ဒီပုံစံလေးကကြာမေးရတာလည်းစိတ်မပြေဘူးဆိုတော့ကြာတော့ number 6ဒါပေမဲ့လို့ तू ကစဉ်းစားခိုင်းတာဒီ counter example ဆိုတော့အငင်း example လေးတွေဘေးခိုင်းထားတာ number 8လို့ဟာမျိုး exercise ထဲမှာအားလုံးပါလေနော်ဟုတ်ပြီနော်အဲ့လို number 8လို့ပုံစံမျိုးလေးတွေဟုတ်ပြီအဲ့ဆို6 6တွက်ကြည့်ရအောင်6ကတော့ခုနကပုံစံလေးနဲ့တူသွားတယ်ခုနကဆိုင်းနေနဲ့ပြောထားတဲ့ဟာပြီနော်ကြည့်အောင် number 6 the guests at the party eat same a short cake တဲ့เนาะ guests တွေကတဲ့ကိမ့်မုံရဲ့၈ပုံပုံကြီးခုနှစ်ပုံကိုစားလိုက်တယ်တဲ့เนาะ၈ပုံပုံခုနှစ်ပုံစားလိုက်တယ်တဲ့ကြည့်ရအောင်เนาะ same my eight ဒါက guests တွေစားလိုက်တဲ့ကိမ့်မုံရဲ့အရှိဟိုပါပေါ့เนาะအပိုင်းကပြီးတော့ကျတော့၈ပုံပုံခုနှစ်ပုံစားလိုက်တယ်ဆိုရင်ဘယ်လောက်ကျန်လဲ1/8ဟုတ်တယ်1 by 8နောက်1နဲ့ဒီတစ်ခုလုံးနေကနေပြီးတော့ same by 8 10ပုံပုံရေ9ပုံစားလိုက်တယ်ဆိုရင်ဒီပုံမဲ့ကျန်တော့မှာဟုတ်ပြီနော်10ပိုင်းတိုင်းရေတစ်ပိုင်းမဲ့ကျန်တော့မယ်ဟုတ်ပြီအဲ့ဒီတဲကမှာတဲ့28စားတယ် 1 by 2 of what is left ကျန်တဲ့အထိပ်ပိုင်းမှာတဲ့တဝက်စားလိုက်တယ်ဒါ1 by 8နော်ဟုတ်ပြီနော်1 by 8ဒီတဲကမှာတဝက်စားလိုက်တယ်1 by 2ပေါ့ဒါကတွန်စားလာနော်ตรงซาไลดาก็1มา2เด้สรอกอ่ะสรยิง first fraction of the cake just to eat เด้ตรงซาไลเกอปายนี้ดีเด้เกมบ์ตะคูลงแล้วสรยิงอปายเท่าๆจักเมเด้อ่ะสรยิงบ่ลงเลย1 by 8 to 1 by 2ဟုတ်တယ်1 by 8 into 1 by 2 1 by 16ရမှာပေါ့ဟုတ်တော့လား16ပိုင်းပိုင်းရင်ဒီပိုင်းနဲ့ပြန်ซาไลရတယ်เด้ရမယ်เนาะအဲ့ဒါ number 8ပြီးသွားပြီ number 8 6a ပြီးပြီ now b ကြည့်အောင် 6b 6b อ่ะ at the party3 by 5 or a 5 are eaten and ไอ้ party တခုမှာဆိုရင်เนี่ยเนาะ3ပုံပုံရင်5ပုံကိုစားလိုက်တယ် sorry 5ပုံပုံရင်3ပုံကိုစားလိုက်တယ်စားပြီးတော့ဆိုတော့ Joe ဟာတဲ့ each 4 by 5 or what is left ကျန်တဲ့အထက်ကမှ4 by 5ကိုစားရတယ်တဲ့5ပုံပုံရင်4ပုံကိုစားရအောင်ဆိုရင်ကျန်တာကဘယ်နှပိုင်းပဲကျန်လဲ2 by 5ဟုတ်တယ်2 by 5เนาะ2 by 5ကလက်ချက်လိုက်မယ်เนาะကျန်တာ2 by 5အဲ့ဒီ2 by 5ထဲကမှဂျိုးစားတာကကျွန်တော် 4 by 5เนาะဒါက2 by 5ကျန်တယ်เนาะ2 by 5ကျန်တယ်ဆိုတော့ဂျိုးစားလိုက်တာကဘယ်နှပိုင်းစားလိုက်လဲဆိုတော့4ပုံပုံ5ပုံစားလိုက်တယ်4 by 5ကိုဂျိုးကเนาะဂျိုးစားလိုက်တာเนาะဂျိုးစားလိုက်တာက4 by 5စားလိုက်တယ်အဲ့ဆို impression of the pine dust to eat ဂျိုးစားလိုက်တဲ့အပိုင်းဒီပိုင်းတစ်ခုလုံးနဲ့ဆိုရင်အနောက်အပိုင်းဖြစ်မယ်တဲ့မလုပ်လေ2 by 5 into 4 by 5 2 by 5 into 4 by 5ဟုတ်တယ်เนาะဟုတ်ပြီเนาะ2 by 5เนี่ยเนาะကျန်တဲ့ဟာတွေကနေပြီးတော့4 by 5စားလိုက်တဲ့အတွက် 2 by 5နဲ့4 by 5ညှောက်လိုက်တဲ့ဆိုရင်ပိုင်းတစ်ခုလုံးအငန်းကြီးမုန်းတစ်ခုလုံးကနေသူအပိုင်းတစ်လောက်စားလိုက်လဲဆိုတာသိသွားလိုက်တယ်ကျမ်းမယ်เนาะဟုတ်ပြီเนาะအဲ့ဆိုရင်စားလိုက်တာဒီဘယ်လောက်ဖြစ်သွားမလဲ h 5 25ဒါဒီ similar form ပဲဒီချက်ဘာမှလုပ်လို့မရဘူးဒါဆိုရင်လဲ tron စားလိုက်တဲ့ဟာဒီခုနကတော့ငါပတ်သက်မယ်ဆိုရင် tron စားတာက1 by 60เนาะ1 by 60อ่ะ tron စားလိုက်တာဆိုတော့ရေးလို့ရပါတယ်ကျမ်းမယ်เนาะအဲ့ဆိုရင် 6 ကိုတွက်ကြည့်ရအောင
ဒီအစရင်ပုစာကူပြီးပြီးထင်တယ်နော်အားလုံးကူပြီးပြီးထင်တယ်ဆိုတော့ chapter 7 fraction နဲ့ပတ်သက်တဲ့ဟာကြီးအားလုံးပြီးသွားပြီနော် chapter 7ဆိုတော့ practice book ရဲ့ကလည်းစူးစမ်းပြီးတော့တွက်ကြည့်ပါကျန်တာတွေရောပေါ့နော်ကျန်တာတွေရောချက်ချန်ထားခဲ့တဲ့ဟာတွေရော practice book ရဲ့ကဟာတွေရောစူးစမ်းပြီးတော့တွက်မရဘူးဆိုရင်ပြန်မေးနော်ဟုတ်ပြီနော်ဆိုတော့အဲ့ဆိုရင် 1 ရဲ့ chapter 1 ရဲ့ chapter route ရဲ့ 3 လာနော်ဟိုပါပေါ့ decimal ရဲ့နော် number ရဲ့ decimal ရဲ့ fraction ရဲ့ပြီးသွားပြီနော်ဟုတ်ပြီနော်အံွယ်အတွက်လည်းတစ်ခေါက်ကြည့်ပြီးသားဖြစ်သွားတာပေါ့ဆိုရင်ကျတို့သင်ခဲ့တဲ့ဟိုပါပေါ့ percentage ကိုသွားရအောင်11တူတူပဲတွက်ကြတာပေါ့နော် chapter 11ကစာမျက်နှာ104မှာအေးစာမျက်နှာ104မှာကြည့်ရအောင်အဲအရင်ဆုံးမပြောမလဲဆိုတော့ခုနကတည်းကလည်းဒီချက် fraction လေးသင်တော့မှလည်းပြောလိုက်တယ်เนาะဟုတ်ပြီเนาะအဲ game bit 1ဆိုရင် game bit 1ဆိုရင်အပိုင်းကြီးဆိုရင်လည်း1เนาะဒါသမားဂိမ်းဆိုရင်လည်း1ပဲเนาะပိုင်းဂိမ်းဆိုရင်လည်း 1.1 ဒါသမားဂိမ်းဆိုရင်လည်း 1.0 ပေါ့အဲအဲ့ဒီမျိုးဆိုရင်ဘယ်လိုမျိုး percentage နဲ့ရေးမယ်ဆိုရင်ဘာနဲ့ရေးလို့ရလဲဆို 100% ဆိုရင်ကဏ္ဍက1ဆိုရင် percentage နဲ့ဆိုရင် 100% เนาะဟုတ်ပြီနော် 100% နောက်တစ်ခုကြည့်မယ် 0.5 เนาะဒါမှမဟုတ်ဒီ fraction ကိုအရင်ဆုံးရေးလိုက်မှာ 1.2 เนาะ 1.2 ဆိုတာက point နဲ့ပြောမယ်ဆိုရင် 0.5 ဒါသမားဂိမ်းနဲ့ပြောမယ်ဆိုရင် 0.5ကြာတိုင်းလုံးနဲ့ပြောမယ်ဆိုရင် 50 လာပါ no တူတူပဲเนาะနောက်တစ်ခု 1.3 အဲ 1.3 မပြောပြ 1.2 လေးပြော 1.4 ဆိုတာကဓမ္မဂိမ်းနဲ့ဆိုရင် 0.251 ကိုစားကြည့်လိုက်เนาะ1ကို4နဲ့စားကြည့် 0.25 ကြာတိုင်းလုံးနဲ့ပြောမယ်ဆိုရင် 25% အဲအဲ့လိုမျိုးပဲပေါ့เนาะစားတဲ့ပြင် 1.5 ဆိုရင် 0.2 ကြာတိုင်းလုံးနဲ့ပြောမယ်ဆိုရင် 20% เนาะနောက် 1.3 ဆိုရင် 1.3 လေးကြည့်အောင်1.3 ဆိုရင်မရမယ် 0.3333 တွေရလိုက်အများကြီးမဆုံးနိုင်အောင်ရလိုက်အဲ့တော့ကိုဆယ်လိုခုရှိဟိုလေးတင်ခဲ့တုန်းကတစ်ခါတွေ့လိုက်ပြီလေအချိုးတွေမှာနော်အချိုးမှာတင်လုံးတာလူလေးရေးလဲရေးလိုက်လဲဆို 0.3 ဘာဘုမဟုတ် 0.3 dog ကိုရေးလိုက်တယ်နော်ဟုတ်ပြီနော်သုံးနေမဆုံးနိုင်အောင်ရတယ်လို့ပြောတာအဲ့ဆို 0.3 dog ကိုရေးလိုက်တယ်အဲ့ဆိုရင်ဘယ်လိုရမလဲဆိုရင်သူ့ကိုရခိုင်လုံးနဲ့ပြောမယ်ဆိုရင် 33% နော် 33% ရေးလိုက်ပါမယ် 333 ဒီစသုံးလုံးတော့ရေးလိုက်တယ်ဆိုရင်ဘယ်လောက်ရမလဲဆို 33.3% ဆိုတော့ရနော်ဟုတ်ပြီနော် 33.3% ဆိုတော့ရမယ်နောက် 1.3 နောက်တစ်ခု 1.10 ဆိုရင်ဘယ်လောက်လဲ 0.1 နော်ရခိုင်လုံးနဲ့ပြောမယ်ဆိုရင် 10 ရခိုင်လုံးနော် 10 ရခိုင်လုံးရမယ်နော်ဟုတ်ပြီနော်အဲ့ဒါရာခိုင်နှုန်းပြောင်းလဲဆိုတာကျေလိုအားလုံးကိုတရားရာခိုင်နှုန်းနဲ့လိုက်မြောက်လိုက်တာဒါဒီကိုလည်းအားလုံးကိုတရားရာခိုင်နှုန်းနဲ့လိုက်မြောက်လိုက်ဒသမဂိမ်းပဲဖြစ်ဖြစ်နော် fraction ပဲဖြစ်ဖြစ် decimal ပဲဖြစ်ဖြစ်ရာခိုင်နှုန်းပြောင်းနေတယ်ဆိုတရားနဲ့မြောက်သူ့ကိုတရားနဲ့မြောက်30ပဲသူ့ကိုတရားနဲ့မြောက်30ပဲရအောင်နော်30ရာခိုင်နှုန်းအတူတူပဲနော်ဟုတ်ပြီအဲ့ဒါလေးတွေဒါကလွယ်လွယ်ပူတဲ့ဟာပေါ့နော်လွယ်ကူရွေးချင်တဲ့ဟာလေးတွေဆိုရင်ဒီလိုမျိုးတစ်ခါလဲတန်းပြီးတော့ပြောလို့ရဒါပေမဲ့လို့1.7 လို့ဟုတ်တယ်မလား3.7 လို့အဲ့လိုမျိုးတွေကိုကျေလို percentage ကြောင်းပါဆိုရင်တော့ဒီတိုင်းပြေပြေချာချာချပြီးတော့ရပါမယ်3.7ကို 100% နဲ့မြောက်အဲ့ဒါမှ percentage ရပါမှာရမယ်နော်ဟုတ်ပြီနော်ဆိုတော့ exercise 11.1 တွက်ကြည့်ရအောင် exercise 11.1ကြည့်ရအောင်အဲ 1-2-3 လို့မပြောတော့ဘူး exercise 11.1 1-2-3 workout mentally တွက်ခိုင်းတာလေနော်အားလုံးကို mentally တွက်ခိုင်းနေဆိုတော့ကြာတော့အဲဟိုက35ရာခိုင်နှုန်းဆိုရင်လေရာခိုင်နှုန်းကိုအပိုင်းကိန်းတို့ဒသမကိန်းတို့မပြောင်းဘဲနဲ့ဒီတိုင်း35ရာခိုင်နှုန်းဆိုတာ30ရာခိုင်နှုန်း35ရာ5ရာခိုင်နှုန်းတစ်ခါရေပေါင်းလိုက်ရင်အဲရသွားမှာပေါ့နော်အဲ35ရာခိုင်နှုန်းအဲ့လိုမျိုးနဲ့ဒီလို mentally တွက်ခိုင်းခါတာမှတ်မိမယ်တော့ထင်တယ်နော်ဆို1 2 3မတွက်တော့ဘူးနံပါတ် 4 လေးကစတဲ့ရအောင်နော်ပြန်တွက်ကြည့်မရဘူးဆိုရင် 1 2 3မရဘူးဆိုရင်အချက်ပြန်ပြီเนาะဆိုတော့နံပါတ် 4 ကြည့်မယ် 26% of sph equal to 20.28 ဆိုပြောကြတော့ရထားတယ်သိထားတယ်ပေါ့เนาะ 26% of sph
52%of 78 ကိုပေးထားတယ်။ဒါကိုသုံးပြီးတော့လေ, now gain ကျွန်တော်ပြီးတော့30%ကိုတူးနဲ့မျှောက်လိုက်ရင်52%ရပါမှာ။ဒါဆိုရင်လည်းအပြည့်ပြီးဒေါ်လာ45 ဆိုပြီးတော့ရလိုက်မယ်နော်။နောက်30%ကိုလို့မှန်းလဲ ลาวสิเลยนะป่ะเออหนูสะตองอ่ะ26เยหอดเตะตะเวเนาะหอดเนาะตะเวสะตองสอ26เยตะเวอะสอยอะพี่ก็ได้บาไปขึ้นเลยตัวตะเวไปขึ้นเลยนะย้ําเลยเนาะตะเวสรเนี่ยๆซ้าล่ะบ่หอดล่ะ ซึ่งน่ะเนาะပြောเนาะဒီချက်ကိုတူပွိုင်းဖိုင်းတူပွိုင်းဖိုင်းဟုတ်တယ်နှစ်ဆောက်ခွဲရှိတယ်เนาะဟုတ်ပြီเนาะဟုတ်တယ်เนาะကျန်တဲ့ကလေးတွေစဉ်းစားလို့ရလားတူပွိုင်းဖိုင်เนาะဟုတ်ကျန်တော့ဘယ်လိုစဉ်းစားလဲဆိုတော့ကြာ ဒီကကြတော့ 1.48 ကိုတူးနဲ့ညဟောဒီအဖြစ်မီဒီယံနဲ့ရလိုက်မယ်။ဟုတ်ပြီနော်မီဒီယံနဲ့ရလိုက်မယ်။ဂျာမယ်နော်။ဆိုရင်ဒီကကြတော့ညဟော
number 4 ပြီးတဲ့သူက number 5 ဆက်တွေ့ရအောင်ကိုကိုတွေ့ကြည့်စဉ်းစားကြည့်နော်ကိုကိုစဉ်းစားကြည့် number 5ကို number 5 number 4နဲ့တူတယ်ရှေ့ကိန်းနဲ့နောက်ကိန်းအကုန်လုံးတူလားဆိုတာလေးတွေကိုသိချာကြည့်နော်ရာခိုင်နှုန်းရောနောက်ကပေးထားတဲ့ amount ရောတူလားမတူဘူးလားနော်ဘယ်နှစရှိတယ်ဆိုတာလေးတွေသိချာကြည့်ပြီးတော့ number 5ဆက်တွေ့ရအောင်ပြည့်တူ reaction လေးဖြတ်ပြီနော်
Now D D O G me. The other 9.5% of 512. Now who's low to percentage them do now got beta amount but do so as we D both are ya one of D both are yes and C O G key like now have you know C O G me. The mom who A B C Mamma Babu no beta 90% or 256 ပေးထားပြီးတော့ကြမေးထားတာ9.5%တော့512လို့ပေးထားတယ်ဆိုရင်ဘယ်လိုအတွက်လို့ရလဲဆိုတော့ကြတော့9.5%တိ90%ရဲ့တော့ကြောင့်အဖြေကိုအရင်ဆုံးနှင်းနဲ့စားလိုက်နော်ဟုတ်ပြီနော်ဒါပထမတစ်ချက်နောက်တစ်ခုကကြတော့512တိ256ရဲ့နှစ်ဆဆိုတဲ့အတွက်ကြောင့်အဲ့ဒီနှင်းနဲ့စားပြီးစားဖို့ဘာနဲ့ပြန်မြောက်လဲဆိုတော့နှင်းနဲ့ပြန်မြောက်လိုက်ရလာမယ်ဖြေရတော့မလားတတ်မှုပဲပြန်ရအောင်ဟုတ်လားရလား48 ဟုတ်ရပါတယ်ဒါလည်းနော်ဟုတ်ပြီ
Hello. Hey, yeah, number B, I got a and how then? Number B, did ABC be that one? ABC, depots are yellow, ABC, I dropped that. So number B, would he name your line? Hello, let's roll down. 9.5 got, she got percentage student, number 256.51, so yeah, that's how you did it, but don't name your line, no? We also a 60 on nemesis. No, nemesis got show that the 30% of 65 is the same as 65% of 30. But yeah, no, two lambda two lava. The 30% of 65 is on the 30% of 65, no? Okay. As in 65 yet, 10% is on the mandatory to Yama, or what am I? Because they come home with the other. 10% of 65 is on the 10% is on the other. The same is some other. Now, how we know the same is our tossing out the same is our like of now yet? 6.5. As a rather. สวัสดีครับทุกท่านนะสวัสดีครับทุกท่านนะครับ อะซอรอยีโนเจอ30เนี่ยเสียอย่างนั้นก็ยีโนจ่ายนะครับพี่เนาะ 10% ก็เสียอะไรนึงเนี่ยตัวกว่าบ่เล่าผิดต่อมาเด้1.5สุดยอดแล้วเฮาพี่น้องเลยเลยกูได้หาได้อยู่เว้ยใช่ไล่เด้อะสรุปจ้ะเราตรวจลงยาบี 60.5%ก็ง่ายดีกว่าใช่ครับเนาะเฮาพี่น้องไหนดีกว่าใครครับอาจารย์อ่ะส่วนใหญ่ตะดิ 20% A B B มี so in C ชิ้น A
Okay, nemesis BB la we ten na no and number B ga ja ro 20% of 45 law ya le sa 9 ya le no ho bi no 9 now so 45% of 20 ya le 9 ya da cha ai na khu ga du de so a ne b ko chi pi lo ja nemesis ko chi ya nemesis ko nemesis me gun le phat chi ya now na try to generalize this result de ai result de ko de generalize lo ga ye bi ya a ni ne ye pi ba lo so da ye bi ya a ni ne ye pi ba so da nemesis a ne b ko chi ya phyaw myan le de 30% of 65 is the same 65% of 30 no b so yana 20% of 45 45% of 20 so yo ye kha le so lo ta so yin blo myo ye lo ya le so a percent of b is the same as b percent of a lo ye lo ya la bo ho da ma na ma mho ku so yin 8% of y is the same as 1% of x so yo ja lo general a ni ne ye lo ya ba bi ja bi no ho bi no အဲ့ဒါနံပါတ်စီအဲ့ဒီအတိုင်းလေးရေးလိုက်ရင်ပြီးသွားပြီအဲ့ဒါ generalize လုပ်တာပဲเนาะဒီပြအနေနဲ့ရေးပြပါဆိုတော့ဒါပြီးအဲ့ဆိုတချို့နံပါတ် 7 လေးပါဆက်ရှင်းနိုင်မယ်ဒီနေ့ lemon 1လေးပြီးပါအောင်เนาะ lemon 1ကြည့်မယ် copy and complete this table တဲ့အဲ့ဒီ table ကိုကူးပြီးတော့ကြတော့တဲ့ဖြစ်မယ်တဲ့เนาะကြည့်မယ် percentage တွေပေးထားတယ်အပေါ် 5% 20% 120% ပေးထားတယ်အောက်မှာပေးထားတာအမောက်မှာတစ်ခုတည်းပဲပေးထားတယ်ဒီမှာဆက်မှာ72ဆိုပြီးတော့ပေးထားတယ်။ Okay ဒီတိုင်းပဲလက်ကနေချမ်းပရဖက်နဲ့နည်းနည်းစဉ်းစားကြည့်ရအောင်။ 5% နဲ့ 40% ရဲ့ဘယ်နဲ့စဘယ်လောက်ပဲရှိတယ်။
5% ပထမဆုံးအခွက်ကိုဖြည့်ကြည့်မယ်နော် 5% အခွက်ကလေးကိုဖြည့်ကြည့်မယ်အဲ့ပေးထားတာ 40% က SMB 2 ပဲပေးထားတာအဲ့ဒါဆိုတော့ပေးထားချက်ကနေပဲစဉ်းစားကြည့်မယ် 40% ရဲ့ဘယ်နှစပဲရှိလဲပြောကြပါဦးဒီကြည့်ပြောဟမ် 5% လी 5% က 40% ရာ 8%လား ဟုတ်လား 8%ဆိုရင် 8 နှစ်ဖြောက်ရနိုင်မယ်နော် 9 9 ကိုးစားလာလူမျိုးကြီးဟမ်ဒီလိုပါအဲ့ဒီနည်းနည်းတော့ကဟိုစတက်ကလေးလောက်ပြီးတော့ကြွတ်ကြည့်ပေါ့ဟုတ်တယ်မလား 40% ကနော် 40% ကဘယ်လောက်လဲဆိုတော့စမ်းကြည့်ကြည့်5%ဆိုတော့ဒီမှာဆိုရင်7နဲ့စားထားတာ50လား40ကို7နဲ့စားထားတာအဲ့ဆိုခုနှစ်နှစ်ကိုလည်း7နဲ့စားအောင်ဟုတ်တယ်မလားဆိုရင် 80%ဆိုရင်ဘယ်လောက်ဖြစ်သွားမှာလဲ9ရမယ်เนาะဟုတ်ပြီเนาะ10ပုံဘုံအဲ့ဆို 1.8 ဆပေါ့ဟုတ်တယ်မလားအဲ့ဆို 5% ဆိုရင်ဘယ်လောက်ဖြစ်မှာလဲ9လို့ဖြေလိုက်မယ်เนาะဟုတ်ပြီเนาะဆို 20% ဆိုရင်ဘယ်လောက်ဖြစ်မလဲ 36 ဟုတ်တယ် 36 ဟုတ်ပြီ 40% ကတော့ပေးထားတဲ့ sample တို့ 60% ဘယ်လောက်ရမလဲ 144 60% 108 60 ရာခိုင်နှုန်းဟုတ်ပြီနော်ခုနကတော့ 140ရဲ့20เนาะဟုတ်ပြီเนาะ140ကို120ရာခိုင်နှုန်း7ချ7ချဟုတ်တယ်126ကိုတော့ရပါတယ်ဒါမှမဟုတ်အဲ့ဒါဆိုတော့ကျတော့ဒီနေ့အလဲမွိုင်းမွန်းပြီးသွားပါပြီဆိုတော့နောက်တစ်ပတ်ကျရင်တော့ဆက်ပြမယ်နောက်တစ်ပတ်ထိတော့ဒီကျယ်ဟိုရီဗီရှင်းပြန်ပေးမယ်เนาะနောက်တစ်ပတ်ပြီးရင်တော့တခြားခံအယ်ဂျီဘရာခန်းတွေသွားရအောင်เนาะ အဲ့ဒီဘယ်နဲ့ပတ်သက်တဲ့ဆံမွေးတော့မဖြေပြသေးဘူးဆိုတော့เนาะဘီအဲ့ဆိုအတန်းဆင်းလို့ရပြီစာမေးခြင်းလည်းမေးရပြီဟောဘိုင်ဘိုင်ဒီချေဒီဇူတမိုင်းဘိုင်ဘိုင်ဒီချေဘိုင်ချေဘိုင်ဘိုင်ချေ thank you